ဘုရားခင်ကြီးစိုးတော်ချီးမွမ်းပါတယ်ကျွန်တော်နှုတ်ကပတ်တော်အဖြစ်သူတို့ကအစင်ချင်းခွန်အားယူပွဲအတွက်ရှင်ဝံခရစ်ဝင်ခန်းကြီး1အပိုင်းငယ်18အကြောင်းမူကားပြည့်ညက်တရားတော်ကိုမောရှိလက်တွင်ပြတော်မူ၏ကျေးဇူးတရားနှင့်တစ္ဆာတရားမူကားယေရှုခရစ်အဖြစ်ဖြစ်တည်းကျောင်းသမားကျမ်းစာကဒီလိုဖော်ပြပါတယ်ပြည့်ညက်တရားတော်ကိုမောရှိလက်တွင်ပြတော်မူ၏လို့ရေးပါတယ်ယေရှုတရားနဲ့တစ္ဆာတရားကတော့ယေရှုခရစ်အားဖြင့်ဖြစ်တယ်လို့ရေးပါတယ်။ Grace and Truth ဘုရားသခင်ရဲ့ယေရှုတရားနဲ့တမန်တရားဒီတစ္ဆာတရားကတော့ယေရှုခရစ်လက်မှာပေးတယ်လို့မရေးပါဘူး။ယေရှုခရစ်အားဖြင့်ဖြစ်တယ်လို့ရေးပါတယ်။ပြည့်ညက်တရားကြတော့မောရှေလက်မှာပေးတယ်လို့ရေးပြီးတော့ယေရှုတရားနဲ့ဒီတစ္ဆာတရားကြတော့ယေရှုခရစ်လက်မှာပေးတယ်လို့မရေးပါဘူး။ယေရှုခရစ်အားဖြင့်ဖြစ်တယ်။ဒါကြောင့်ပညာတရားဆိုတဲ့လောကတူရင်ဖြစ်ပါတယ်။လှုပ်ဆောင်ရတယ်လူကမမိကိုယ်တိုင်ကျင့်ရတယ်။ယေရှုတရားဆိုတဲ့ grace ကြတော့သူလှုပ်ဆောင်ခြင်းမဟုတ်တော့ being ဖြစ်ခြင်းဖြစ်ပါတယ်။သင်ရဲ့အတ္တတာထဲမှာယေရှုခရစ်တော်ဖခင်ကတန်ရှင်သောဝိညာဉ်တော်အဖြစ်ဝင်ရောက်ရှင်သန်ပြီးတော့ဖြစ်တည်နေခြင်းဖြစ်ပါတယ်ယေရှုတရားပညာတရားကအပြင်ဘက်မှာရှိတယ်လူကလိုက်လို့ရတယ်ကျေးဇူးတရားကြတော့ယုံကြည်သူရဲ့အထဲတဲကိုသခင်ခွတ်တော်ဖခင်ကိုယ်တိုင်တန်ရှင်သောဝိညာဉ်တော်အဖြစ်ဝင်ရောက်ခြင်းဝပြီးတော့အတွင်းကနေဖခင်နှစ်သက်တဲ့အသက်တာနဲ့အသက်ရှင်နိုင်အောင်လှုပ်ဆောင်ပေးခြင်းဖြစ်ပါတယ်ဒါကြောင့်မို့ကျွန်တော်တမန်ကျမ်းစာထဲမှာပရိညာတရားနှစ်ပါးရှိပါတယ်ပရိညာတရားအဟောင်းနဲ့ပရိညာတရားသစ်တနည်းအားဖြင့်ပညာတရားနဲ့ကျေးဇူးတရားဖြစ်ပါတယ်ပညာတရားကတော့တမဟောင်းကျမ်းမှာဖော်ပြတယ်ပရိညာတရားအဟောင်းဖြစ်ပြီးတော့ပရိညာတရားအသစ်ကတော့ဂျေစုတရားဓမ္မသစ်ကျမ်းမှာဖော်ပြတဲ့ဂျေစုတရားဖြစ်ပါတယ်ပရိညာတရားအဟောင်းကတော့အရေးနဲ့သွားတူပါတယ်ဒီဓမ္မဟောင်းကျမ်းမှာခရစ်တော်ကိုပုံဆောင်ချက်တွေနဲ့ရေးထားပါတယ်ဓမ္မသစ်ကျမ်းမှာတော့ခရစ်တော်ကိုယ်တိုင်ကြွလာပြီးတော့သူကအရေးမဟုတ်တော့အစ်စ်ဖြစ်သွားတယ်ဒါကြောင့်မို့ကျွန်တော်တို့ကဂျေစုတရားဆိုတဲ့ဒီအစ်စ်မှန်သခင်ခရစ်တော်နဲ့အသက်ရှင်ဖို့ဘုရားသခင်ကအလိုရှိပါတယ်ယုံကြည်သူတယောက်ကသခင်ခွတ်တော်ယုံကြည်တဲ့အခါမှာပညာတရားအောက်မှာမရှိတော့ပါဘူး။ပညာတရားလက်ကနေလွတ်သွားတယ်။ဒါဆိုဘုရားကဘာလို့ပညာတရားကိုပေးတာလဲ။ပညာတရားကိုပေးရတဲ့အကြောင်းရင်းကတော့အပြစ်ကိုသိစေဖို့ဖော်ပြတဲ့တရားဖြစ်ပါတယ်။ပညာတရားဆိုတာအပြစ်ကိုသိစေဖို့ဖော်ပြတဲ့တရားဖြစ်ပါတယ်။ယောမောရဆာခန်းကြီး9အပိုင်းငယ်9မှာပညာတရားအားဖြင့်သာအပြစ်တဘောကိုငါသိရ၏။အဘယ်တို့နည်းဟုမူကားလောဘစိတ်မရှိစေနှင့်ဟုပညာတရားမဆိုလင်လောဘသဘောကိုငါမသိဒီမှာဘာပြောလို့ဆိုရင်ပညာတရားအဖြစ်သာအပြစ်ရဲ့သဘောတဘာဝကိုသိရတယ်လို့တမန်တော်ရှင်ဘောလူကပြောပါတယ်လောဘစိတ်မရှိစေနှင့်လို့ပညာတရားကမဖော်ပြထားဘူးဆိုရင်လောဘစိတ်သဘောကိုလောဘရဲ့သဘောတဘာဝကိုမသိဘူးလို့ဖော်ပြပါတယ်ဒါပေမဲ့ပညာတရားဆိုတာကအပြစ်ကိုသိစေဖို့ဖော်ပြတဲ့တရားဖြစ်ပါတယ်အပြစ်ကိုသိစေဖို့ဖော်ပြပြီးတော့အဲ့ဒီအပြစ်ကနေလွတ်အောင်တော့မလုပ်ပေးပါဘူး။အဲ့ဒီအပြစ်တင်မှရှိတယ်။အပြစ်ရှိရင်တော့သင်ဒီလိုဒဏ်ခံရမယ်။ငရဲကိုသွားရမယ်။စီရင်တဲ့တရားဖြစ်ပါတယ်။ဒါပေမဲ့ပညာတရားဆိုတာကဘာသာတရားနဲ့တူပါတယ်။အပြစ်ကိုဖော်ပြပြီးတော့စီရင်တဲ့တရားဖြစ်ပါတယ်။လူကကိုယ်တိုင်ကြိုးစားပြီးတော့ကြင့်ကြံရပါတယ်။ဒါကြောင့်မို့ဒီပညာတရားကိုတဲ့မောရှိလက်မှာပေးတယ်လို့ကျမ်းစာကဖော်ပြပါတယ်။လူကကိုယ်တိုင်လှုပ်ယူရတယ်။ဘာနဲ့တူလဲဆိုရင်တော့ပညာတရားကကြုံနဲ့တူတယ်ကိုယ်လုံးမှာကိုရမယ်ကျွန်ကသခင်ကျင့်တ်အောင်လှုပ်ရတယ်သခင်ထမင်းကြွေးဖို့အတွက်သခင်စီမှာအလုပ်လုပ်တဲ့ခါမှာသခင်မညှို့ညင်ဖို့အတွက်ကြောက်တဲ့စိတ်နဲ့လှုပ်ဆောင်နေရတယ်ဒီနေ့ခရစ်ယာန်တော်များကပြည့်ညက်တရားအောက်မှာဆက်အသက်ရှင်ပါတယ်ယေရှုခရစ်တော်ကိုတော့ယုံကြည်တယ်ဂျေစုတရားအထဲကိုတော့ရောက်လာတယ်ဒါပေမဲ့ပြည့်ညက်တရားနဲ့ဆက်အသက်ရှင်တယ်ကောင်းကြီးမရမှာကြောက်လို့အလူငွေပေးတယ်ဖခင်သခင်ရိုက်မှာကြောက်လို့ဖခင်သခင်တန်ခတ်မှာကြောက်လို့ဒီနေ့ဖျားစကားကိုနားထောင်နေရတယ်ဆိုတော့ကျွံသဘောနဲ့အသက်ရှင်နေတယ်ဆိုတော့ကျွန်တော်တွေ့ရပါတယ်။ကျွံရဲ့အသက်တာထဲမှာဖျားသခင်ကျွံကိုယေရှုတရားနဲ့အသက်ရှင်စေခြင်းတာဖြစ်ပါတယ်။ယေရှုတရားဆိုတာကြတော့အပြစ်ကိုဖြေရှင်းပေးတဲ့တရားဖြစ်ပါတယ်။ပညာတရားကအပြစ်ဆိုတာကိုဖော်ပြတဲ့တရားဖြစ်ပြီးတော့ယေရှုတရားကြတော့အပြစ်ကိုဖြေရှင်းပေးတဲ့တရားဖြစ်ပါတယ်။တနည်းအားဖြင့်လွတ်ခြင်းအခွင့်ကိုပေးတဲ့တရားဖြစ်ပါတယ်။ပညာတရားကအပြင်မှာရှိပြီးတော့လူကလိုက်ပြီးတော့ကျင့်ရတယ်ကျေးဇူးတရားကြတော့တင့်ရဲ့အထဲမှာဖခင်ကရှင်သန်လာတယ်ဖခင်ကချစ်လို့ယေရှုခရစ်တော်အားဖြင့်လှုပ်ပေးခြင်းဖြစ်ပါတယ်ကျွန်တော်အသက်တာကပ
ညာတရားမှာကျွန်သဘောနဲ့အသက်ရှင်ရတယ်။ဂျေစုတရားကြတော့ဘာသဘောဖြစ်သွားလဲဆိုတော့သားသဘောဖြစ်သွားတယ်။ချစ်တဲ့စိတ်နဲ့လှုပ်ဆောင်တဲ့သားကအမွေခံဖြစ်ပါတယ်။ဒါကြောင့်မို့သင်ရအလူငွေထဲ့သည်ဖြစ်စေ၊ဆယ်ဘိုးတဘိုးထဲ့သည်ဖြစ်စေ၊ဖခင်ရဲ့အမှုတော်ထဲမှာပါဝင်သည်ဖြစ်စေ။ဘယ်စိတ်သဘောနဲ့ဖြစ်ရမလဲဆိုတော့ဖခင်သခင်စီကတခုခုပြန်ရကျင်တယ်ဆိုတဲ့စိတ်သဘောနဲ့မဖြစ်ရပါဘူး။ချစ်တဲ့စိတ်နဲ့ပေးလူဖို့ချစ်တဲ့စိတ်နဲ့အမှုတော်ဆောင်ဖို့ချစ်တဲ့စိတ်နဲ့အစီခံဖို့ကဖခင်သခင်လိုချင်တဲ့အသက်တာဖြစ်ပါတယ်။ပြည့်ညတ်တရားကိုဖခင်သခင်ဘာကြောင့်ပေးရလဲဆိုရင်တော့အပြစ်ဆိုတဲ့သဘောတဘာဝကိုကျွန်တော်သိစေဖို့ဖြစ်ပါလေ။ကျွန်တော်နောက်ထပ်ပြည့်ညတ်တရားကိုပေးရတဲ့အကြောင်းရင်းကတော့ဂလာတိဩရစာခန်းကြီး3အပိုင်ငယ်19မှာဖော်ပြထားပါတယ်။တို့ဖြစ်၍ပြည့်ညတ်တရားသည်အဘယ်အကျိုးရှိသနည်းဟုမူကားဂတိတော်ကိုခံရသောအမျိုးအနွယ်မဖြစ်မီတိုင်အောင်ဒုစရိုက်များသောကြောင့်ထိုတရားကိုထက်၍ပေးတော်မူ၏ဘုရားသခင်ကပြည့်ညတ်တရားကိုပေးရတဲ့ရည်ရွယ်ချက်ကလူတွေကဒီပြည့်ညတ်တရားကိုကြည်ကျင်အားဖြင့်အပြစ်သဘောကိုနားလည်လာမယ်ကိုယ်အပြစ်ရှိတဲ့စွာကိုသိလာမယ်မိမိကချိန်ချင်းခံရတဲ့အမျိုးဖြစ်တဲ့အာရန်ကနေဆင်းသက်လာတဲ့အပြစ်သားဖြစ်တယ်စွာကိုသိပြီးတော့ခရစ်တော်ကြီးကယ်တင်ခြင်းကိုလက်ခံမှုအတွက်ပြည့်ညတ်တရားကိုပေးခြင်းဖြစ်ပါတယ်ဒါကြောင့်မူကျမ်းစာကပြောလဲဆိုရင်တော့ဂတိတော်ကိုခံရသောအမျိုးအနွယ်မဖြစ်မီတိုင်အောင်တဲ့ဒုစရိုက်များသောကြောင့်ထိုတရားကိုပေးထားတယ်။ဒါကြောင့်ပြည့်ညတ်တရားကအထင်းဖြစ်ပါတယ်။ကျွန်တော်မိမိရဲ့အပြစ်ကိုသိဖို့အတွက်ဘုရားသခင်ကဒူးစီရိုက်ထပ်မလုံးမိအောင်ထိန်းထားတဲ့အထင်းပဲဖြစ်ပါတယ်။ဂလာတိခန်းကြီး3အပိုင်ငယ်24 25မှာဘလို့ရေးလဲဆိုရင်ထို့ကြောင့်ငါတို့သည်ယုံကြည်ခြင်းအပြင်ဖြောင့်မတ်ရာသို့ရောက်စေခြင်းကပြည့်ညတ်တရားသည်ခရစ်တော်ထံသို့ငါတို့ကိုပို့ဆောင်၍ငါတို့၏အထင်းဖြစ်သည်။ယုံကြည်ခြင်းတရားသည်ရောက်လာသောအခါငါတို့သည်ထိုအထင်းလက်မှလွကြ၏ပြညတ်တရားဆိုတာကအပြစ်ဆက်မလုံးမိဖို့အတွက်ထိန်းထားပေးတဲ့အထိန်ပဲဖြစ်ပါတယ်အပြစ်ကနေလွတ်မြောက်အောင်မလုပ်ပေးနိုင်ပါဘူးဒါကြောင့်မို့ယေရှုခရစ်တော်လောကတိုင်းမှာအသေးမခံခင်အချိန်ထိဒီအပြစ်တွေကိုမဆေးကြောရခင်အချိန်ထိထိန်းထားပေးတဲ့အထိန်ပဲဖြစ်ပါတယ်ယေရှုခရစ်တော်လောကတိုင်းမှာအပြစ်တွေကိုဆေးကြောပြီးတော့အပြစ်တွေကိုဖြည့်ရှင်းပေးပြီးတဲ့အခါမှာကျွန်တော်ကအဲ့ဒီအထိန်လက်ကနေလွတ်ပြီးတော့ခရစ်တော်ထံကိုရောက်ရှိတယ်ဘုရားသခင်ကကျွန်တော်ကိုပြညတ်တရားအောက်မှာအသက်ရှင်ဖို့မလိုတော့မရှိပါဘူးယေရှုခရစ်တော်ကိုယုံကြည်ခြင်းအပြင်ဂျေစုတရားအောက်မှာအသက်ရှင်ဖို့ဘုရားသခင်ကအလိုရှိပါတယ်။ဘာကြောင့်လဲဆိုရင်ပြည့်ညတ်တရားကအပြစ်ကိုသိစေဖို့ဖော်ပြတဲ့တရားပဲဖြစ်ပါတယ်။အပြစ်ကနေမလွတ်မြောက်စေပါဘူး။သူကစီရင်တဲ့တရားဖြစ်ပါတယ်။လူကကိုယ်တိုင်စူးစမ်းပြီးတော့ကြင့်ကြံရမယ်။ဒါပေမဲ့လူကစူးစမ်းကြင့်ကြံလို့မရပါဘူး။ဂျေစုတရားကြတော့အပြစ်ကိုဖြည့်ရှင်းပေးတဲ့တရားဖြစ်ပါတယ်။လောကကတိုင်မှာယေရှုခရစ်တော်ဘုရားကကျွန်တော်အပြစ်တွေကိုဖြည့်ရှင်းပေးပါတယ်။လွတ်ချင်းခွင့်ကိုပေးတဲ့တရားဖြစ်ပါတယ်။အဲ့တော့ဂျေစုတရားအောက်မှာဆက်အသက်ရှင်နေဆိုတော့ကတကယ်ခွတ်တော်ဘုရားကတန်ရှင်းသောဝိညာဉ်တော်အပြင်သင်အသက်တာထဲမှာဝင်ရောက်ရှင်သန်ပေးခြင်းပဲဖြစ်ပါလေ။ဒါကြောင့်မို့တန်ရှင်းသောဝိညာဉ်တော်ဘုရားသည်ကျွန်တော်အသက်တာထဲမှာဝင်ရောက်ရှင်သန်ပေးနေပါလေ။ကျွန်တော်ဘုရားနှစ်သက်သောအသက်တာနဲ့ဆက်အသက်ရှင်နိုင်ဖို့ရန်အတွက်ဂျေစုတရားအောက်မှာခိုလုံရင်းနဲ့အထဲထဲမှာဘုရားသခင်ရဲ့ပြုပြင်ပေးခြင်းကိုဝန်ခံပြီးတော့အသက်ရှင်တတ်သောယုံကြည်သူဘုရားသားသမီးများဖြစ်စေဖို့အတွက်ဝင်ကားပါလေ။အားလုံးပေါ်မှာဘုရားရှင်ကောင်းချီးပေးပါစေ။